ရုပ်သံဇာတ်လမ်းတွဲတွေနဲ့မိန်းကလေးပိတ်သက်တွေကြားရေပန်းစားလာတဲ့မင်းသား၃ယောက်မှာတော့နံပါတ်1အနေနဲ့ကောင်းမြတ်စံယေဒနာတွေကယေဒနာပျောက်ဆုံးနေသောအမှန်တရား101%အဖြစ်ဒီဇာတ်လမ်းတွဲတွေနဲ့အရန်ကိုအောင်မြင်ခဲ့ပြီးအရက်ရှည်ပြီးရုပ်ဖြောင်းဖြောင်းနဲ့မှုမိန်းကလေးပိတ်သက်အများစုရဲ့အားပေးမှုကိုအထူးရထားသူတူလည်းဖြစ်ပါတယ်ခင်ဗျာနံပါတ်2အနေနဲ့ရုပ်သံဇာတ်လမ်းတွဲတွေနဲ့နာမည်ကြီးလာတဲ့မင်းသားကတော့အောင်မင်းခန့်ပဲဖြစ်ပါတယ်ကုထုံးမဲ့ချစ်ချင်းဇလန်တွဲတွေနဲ့အခြား MRTV ဘိုးဇလန်တွဲတွေကြောင့်လက်ရှိအချိန်မှာအရန်ကိုဟော့ဖြစ်နေတဲ့မင်းသားတစ်လက်ပါတရုတ်ဆောင်ပြည်ပြင်းမှုကြောင့်မိန်းကလေးပိတ်သက်တွေကြားအရန်ကိုရေပန်းစားပြီးလူသိများတဲ့မင်းသားတစ်လက်လည်းဖြစ်ပါတယ်နံပါတ်3အနေနဲ့ကျော်ထက်စောကွက်လက်မရှိအပါဝင်ဇလန်တွဲအများအပြားမှာပါဝင်ခဲ့ပြီးတင်းငယ်ရင့်ကျက်တဲ့ဇက်ရုပ်တွေကြောင့်မိန်းကလေးပိတ်သက်တွေသဘောကျတဲ့မင်းသားတစ်လက်လည်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးသွားတာကတော့ MRTV ဘိုးနဲ့မဟာရုပ်သံဇာတ်လမ်းတွဲတွေကနေမိန်းကလေးပိတ်သက်တွေကြားရေပန်းစားတဲ့မင်းသား၃ဦးကြောင့်ပဲဖြစ်ပါတယ်အဆုံးထိကြည့်ပေးလို့အားလုံးကိုကျေးဇူးပါခင်ဗျာ